ဒီနေ့ရကွေးမှာပိုးရဲ့ music video ပေါ့เนาะတချင်းတစ်ပေါ့အဲတချင်းကတော့မပြောတော့ပါဘူးထွက်လာမှာပဲပရိသတ်တွေနားလောင်ကြည့်ပေါ့เนาะတော်တော်ကောင်းပါတယ်အဲအဲ့ဒီအတွက်ကိုဒီမှာ music video ရိုက်တာပေါ့အဲနောက်တမောရဲကောင်းမလေးတယောက်နဲ့ပေါ့မှာပိုးရဲ့တင်ငယ်ချင်းပါပဲအဲသူနဲ့တွေ့ပြီးတော့ဒီမှာမှာပိုးရဲ့တချင်းမှာသေုပ်ဆောင်ပေးတာဟုတ်တယ်ဟုတ်တယ်အဲလေးစံကဂျူတကားနဲ့ဗီဒီယိုကားနှစ်ကားလောက်ပါပဲအဲဗီဒီယိုကားတွေကတော့ဗီဒီယိုခက်ကမရှိရောလဲမထွက်ပြတော့ဘူးထင်ပါတယ်စာတိုရီရပါအဲပြီးတော့ဒီခုနပြောရုပ်ရှင်ကားပေါ့အဲ့ဒါပါပဲဒီမှာရတော့ပေါ့ပေါ့အဲ့လိုနည်းနည်းကောင်မလေးကိုအရန်ကျူးဆိုင်တဲ့ကောင်လေးတယောက်ပေါ့အဲအဲ့လိုမျိုးပြီးတော့ကောင်မလေးကအရန်ဆိုးတဲ့ခါကျတော့သူကထွက်သွားတာပေါ့အဲအဲ့လိုမျိုးကျွန်တော်ကကျူးဆိုင်တယ်ကျွန်တော်ပဲကျူးမဆိုင်ကြတာကျောကဘီသွေးကြီးလေဘီသွေးကတည်းကကျူးဆိုင်တက်ခံကျင်တယ်ကျူးလည်းကျူးဆိုင်တက်တယ်အဲ့ပြီးလို့ရှိရင်တယောက်လည်းမနေတက်ဘူးလေအဲ့လိုမျိုးဟုတ်ဖော်မင်တာပေါ့အဲ့ထိုင်ရသူကလေမမှန်တော့ယုတ်တိတော့မရှိပါဘူးနော်ဟိုကျွန်တော်ထင်ပါတယ်ဒီကိတ္တလောကလူတွေလည်းပြီးတော့မီဒီယာအကူမိုက်လည်းတင်းတိလိမ့်မယ်ပေါ့နော်ဟိုဥချိန်မမောင်လားဟိုသူတောက်မှန်လိုက်ရလေဆက်ဆိုင်ကလေးကအဲ့အဲ့အာနဲ့ပတ်သက်ပြီးတော့ကျွန်တော်လာပတ်တယ်လို့ပဲထင်တာပဲဒီတော့အဲ့သတင်းကြားတာပေါ့နော်ကိုအချင်းချင်းတွေကလည်းသတင်းတွေပြန်ကြားချင်မှာအဲ့လိုမျိုးကိစ္စဖြစ်ထားတော့ဒီလိုသက်သက်လာပြီးတော့လာဝိုက်တာပေါ့ဗျာတည်ရမလားဟိုဒီကောင်ကြတော့ဘာလို့အေးမြူကြတာလဲသူလည်းဟိုဒီသူပြောချင်တဲ့တဲမှာဘောင်ဝင်တာပဲဆိုပြီးတော့အဲ့အတိတ်ပဲနဲ့ပြောမှန်မှန်တော့လည်းဘာမှမဆိုင်ပါဘူး။ဟိုကကြတော့လေလီယိုအောင်မင်းဆိုတာလည်းကျော်တို့ဟိုးငယ်လေးကအသင်းနေအမြဲနားထောင်တာလေမုံရွှေလိုပါ။သူတို့ကြတော့ဘန်နာမည်လေးနော်ကျွန်တော်ကကြတော့ကိုယ့်ရဲ့ဒီနာမည်ဘလို့ပဲစဉ်းစားစဉ်းစားပါဘလို့ရှုတော့ကပဲစဉ်းစားစဉ်းစားယုတ်တိတော့မရှိပါဘူး။ဒါပေမဲ့ဟိုအဲ့ဟိုပထမတော့အဲ့ comment ကိုဖြတ်လိုက်မလို့ပဲပေါ့နော်။ဒါပေမဲ့စင်းလာတယ်ကျွန်တော်ကလည်း allergic ရှိရအဲ့လိုယုတ်တိမရှိတဲ့လားပြောလို့ရှိရင်မခံနိုင်ပြောကျွန်တော်လည်းအမှန်တမ်း response ပြန်ပြီးတော့လုပ်တတ်တာလေဟိုကိုလည်းမှန်လို့မှန်တဲ့အတိုင်းနေရသူများကလည်းဘယ်တော့မှယုတ်တိမရှိတဲ့အကြောင်းအရာတွေနဲ့လည်းသွားမဆွဆွဲဘူးတိုက်လည်းမတိုက်ခိုက်ဘူးပေါ့နော်ဟိုအဲ့လိုမျိုးကြတော့တောင်းအောင်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ page ကနေပြီး ban တယ်မ ban ဆိုလို့ရှိရင်ကျွန်တော် block တယ်ဒါ comment ကို delete လုပ်တယ်ပေါ့ဒါပေမဲ့အဲ့ခါကျတော့ဟိုအော်ချီဟာသူလဲလို့ကိတ္တလောကတွေကအတိုင်းဝိုင်းခုကပဲဖြစ်မယ်အဲ့တော့ဒီကလွတ်ထားရဆာလို့ရှိရင်ပြောလိုက်တာပိုကောင်းမယ်ဒီမှာကျော်လေး response ပြန်လုပ်တယ်ပါထင်းတဲ့အတိုင်းပါပဲကျွန်တော်နဲ့တည့်ရဲ့ခင်မင်းရင်းနှီးတဲ့မိတ်ဆွေနဲ့တည့်ရဲ့လူတယောက်ပါပဲစိတ်နှောင့်ယှက်မဖြစ်ဘူးခင်ဗျာဘာလို့ဆိုတော့ဒီနာမည်ဆိုတာကဘယ်သူမှမပိုင်ဘူးလေဟုတ်တယ်နော်ကျွန်တော်ကအမှအချစ်လို့ဒီလုံးကိုသုံးနိုင်ဆိုလို့ရှိရင်ကျဲလို့ရအချစ်ကိုသုံးခွင့်မရှိတော့ဘူးလားတော်မှာအဲ့လိုပဲနာမည်ဆိုတာကလည်းဟိုဥမာထားပါတော့ဒွေးဆိုတဲ့နာမည်ကဘာမှမရှိနိုင်ဘူးလေဟုတ်တယ်မလားဒါကိုသုံးပြီးတော့နာမည်တစ်ခုနဲ့ဟိုนุ่มเนี่ยเอาได้เลิกပြီးတော့အရင်အောင်မြင်လာရယ်ဆိုတော့ကျွန်တော်ဒါပြောပေါ့ဖြစ်တာပေါ့เนาะဟိုသူ့သူ့ရဲ့နာမည်နဲ့မဟုတ်ဘူးသူ့ရဲ့ item တွေလေးဦးလေးသေးနေရအစဟိုရုပ်ရုပ်ကအစပေါ့เนาะအဲ့လိုမျိုးခက်ဆင်စင်ထွက်လာရယ်ဆိုတော့မှာပိတ်သက်တွေကကန့်ကွက်ကြရယ်ပြောကြရယ်လीဒါမျိုးဆိုရင်တမျိုးပေါ့เนาะအခုကကြတော့ဒါဟိုလီယိုဆိုတဲ့နာမည်ကရှိဟိုဘယ်လိုပြောမလဲဘာမှဟိုဒါကြီးကိုမင်းဒီနာမည်ကြီးကိုပြောင်းလိုက်ဖြုတ်လိုက်ဟိုတံမုံတီးပြီးတော့နှင်ထုတ်မယ်လို့အဲ့လိုမျိုးအခြေအနေထိဖြစ်เสียအကြောင်းတော့မရှိဘူးထင်တာပဲကျွန်တော်ထင်တာ